နဲ့ဒီသုံးမှာတရှိမယ်တောင်းတော့ပွားမျိုးနဲ့ VIP ကိုရက်ကွက်မှာတရှိတဲ့ခန်းလေးကိုရောက်ပြီနော်ဒီခန်းလေးကတော့ကျေဝိကန်တိုင်းမှာဆောက်လုပ်ထားတဲ့ခန်းလေးဖြစ်ပါတယ်ပြီး40-60မြေပေါ်မှာတိစောက်ထားတဲ့ပထမတက်အခန်းကျင်းလေးပါရှင်ဒါဆိုရင်ဒီခန်းလေးကိုလိုက်ပြပေးမယ်နော်အဲကမ်းမှာဆိုရင်ဒီမှာပါကင်းလေးခင်းထားပြီးစူပါစတီကုံလေးကိုလည်းဆင်းနေထားရှိပါတယ်ရှင်ဒီမှာဆိုရင်ပါလေးရှင်အလားဆင်းလေးပါဖခင်ကတိတက်ပေါင်းနေပြီဒီမှာဆိုလည်းဖခင်เจ้าတော်မြတ်ဖခင်ကိုလည်းထားရှိပါတယ်ကျွန်တော်တို့ဒီလမ်းမှာဆိုလည်းအရှိမလမ်းကျအပေါက်ကြီးချင်းကောင်းပါတယ်ဒါဆိုရင်ဒီမှာအေကိုလေးတစ်လုံးကိုထားရှိပါတယ်ဒီမှာတော့ဒီခုံးလေးကိုဒီမှာဆိုရင်လည်း Brian ကလို့တအိမ်လုံးကိုဆင်ထားပါတယ်တန်ခမ်းနေတဲ့ဒီမှာတအိမ်လုံးကိုဆင်ထားပါတယ်ဒါဆိုရင်ဒီဘက်မှာ24နာရီမီးသုံးပြုလို့ရအောင်ဒီမှာ power station လေးကိုလည်းဆင်ထားပါတယ်အပေါ်မျက်နှာချက်မှာဆိုရင်မိသားပီလာတွေကိုချိန်ဆွဲထားပါတယ်ရှင်ကဲဒါဆိုရင်ဒီမှာအခန်းလေးတစ်ခန်းဖွင့်ထားပါတယ်အခန်းလေးတစ်ခန်းလည်းကျယ်ဝန်းနဲ့အခန်းလေးတစ်ခန်းကိုလိုက်ပြပေးပါမယ်ဒါလေးကတော့ရှောင်းလန်းလေးကလည်းတော်တော်လေးကျယ်ဝန်းနဲ့အပေါ်မှာဆိုရင်လည်းမိသားပီလာလေးတွေချိန်ဆွဲထားတယ်ဘေးမှာဆိုလည်း blind light ကိုတစ်ဆင်ထားပါတယ်ရှင်ဒါတို့ပထမတွေ့ရမယ့်အခန်းလေးကိုလိုက်ပြပေးမယ်နော်သဘော54ပေကျယ်ဝန်းနဲ့ဖြစ်တဲ့အတွက်အခန်းလေးကလည်းတော်တော်လေးကျယ်ဝန်းနေမှာနှစ်ယောက်အဲ့ဒီတင်လို့ဝေးရအမှတ်တင်ကိုလည်းထိုင်းတော်လေးရပါတယ်အခန်းလေးကျယ်ပါတယ်ဒါဆိုရင်နောက်တစ်ခါဒုတိယအခန်းလေးလိုက်ပြပေးမယ်ဒုတိယအခန်းလေးကလည်းဒီမှာမှတ်တင်ကုန်နဲ့ဒီမှာအဝိဗီဒီယိုလေးကိုဆင်းနေထားရှိပါတယ်ရှင်အခန်းလေးကလည်းတော်တော်လေးကျယ်ဝန်းပါတယ်ပုံမှာတော့ဒီတိုင်းဒီအလားလေးပေါ့ဒါတော့ဒီအောင်ရပါတယ်ဒါလေးလည်းပါပါတယ်ရှင်ဒါဆိုရင်မိဖို့ကံမှာဆိုရင်ဒီမှာတမျိုးသားလူကတော့ဆင်းနေထားရှိတယ်ဒီမှာဆိုရင်လည်းမိဖို့ကုန်ကြီးကတော်တော်လေးကျယ်ဝန်းပါတယ်နေရာဒီမှာလည်းကြည့်ပြလေးကိုကတ်ထားပါတယ်ရှင်ဒီမှာလည်းဒီမှာနောက်ပါလို့လည်းတစ်ဆင်ထားတယ်ဒီမှာတော့ကျွေးပင်းလေးနဲ့မှန်လေးကိုဆင်းနေထားရှိပါတယ်ရှင်ဒါဆိုရင်ချိုးကန်းလေးပြပေးပါမယ်ရှင်ဒီချိုးကန်းလေးမှာဆိုလည်းအောက်မှာကျွေးပြလေးကိုခင်းပြီးဒီမှာလည်းနေရာဒီမှာကျွေးပြလေးကိုပြည့်ကတ်ထားတယ်ဒီမှာ pressure ပန့်လေးနဲ့ဒီမှာရေးတိုင်လေးပါရှင်အောက်ကကြံနေနေအားစားကျွေးပြလေးခင်းထားပါတယ်ဒီမှာအင်တာလေးမှာဆိုလည်းကျွေးပြခင်းနဲ့ကျွေးပြလေးကိုကတ်ထားပါတယ်ရှင်ဒီကတော့နေရာကောင်းလေးပါတောင်းတော့လားကိုရက်ကွက်မှာပါဆန်းပြတဲ့လမ်းလေးပါရှင်မြစ်တာလမ်းတစ္ဆာလမ်းဝေဇန်နေရာလမ်းသူ့ပညာလမ်းတို့ရဲ့ခြားမှာပါဒီခန်းလေးကတော့ကျေဝိကန်တိုင်းမှာဆောက်လုပ်ထားတဲ့ခန်းလေးဖြစ်ပါတယ်ပေ40-60ပြေပေါ်မှာတိစောက်ထားပါတယ်အကျယ်ဝန်းလေးကတော့1954ပေကျယ်ဝန်းပြီးပထမတက်စစ်စစ်ပါရှင်ဈေးနှုန်းလေးကတော့3350ညှိနှိုင်းပေးဝင်เนาะအဲ့ဒါကြီးတဲ့လူကြီးမိဘတွေအတွက်အလွှာနဲ့မတက်နိုင်တဲ့သူတွေအတွက်ပိုရေးအဆင်ပြေပါတယ်ရှင်ဒီခန်းလေးကိုဝေးခြင်းနဲ့ဆိုကျွန်တော်တို့ရဲ့ဝေးမှုကိုဆက်သက်ပေးပါရှင်ဖုန်းနံပါတ်လေးကတော့8864 180ဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်